ตะยอกลาปิดตาတော့ကျွန်တော်ဒီပထမမှာမတက်ဘူးဗောနော်မတက်ဘူးတော့ဒီနေ့တက်ဖြစ်မယ်တက်မယ်ဆိုပြီးတော့လာတက်ဖြစ်တာပါလေကိုရကြလာတော့လိုက်ရအောင်ဒီဟိုနယ်လေးတည်ကျင်နေပို့ပို့မင်းကြီးပါပါနော်အဟုတ်အဲ့လိုဝမ်းတာပါတယ်ကျွန်တော်ရေကိုဖြိုးပြေဆိုရင်ជីဖတ်ရလာမသိဘူးကျွန်တော်ကဘယ်သူရဲ့အပေးမယ်တနစ်ကတော့ကျွန်တော်စုရဘူးတယ်ဒါမဲ့ကျွန်တော်အဲ့မှာရှိုးပွဲရှိနေတော့လေကျွန
ပင်ပန်းတဲ့အချိန်ဒီချင်းဆိုတဲ့ဟာကိုကျွန်တော်ကဘယ်လိုပြောမလဲသူပုံမှန်လေးကျွန်တော်တို့ကတော့ဒီသွားပြီးတချင်းဆိုသူမပြအပြင်ကပြန်လာတယ်ကိုတချင်းလေးကိုနားထောင်မယ်စိတ်ချမ်းလာတာပေါ့နော်အစိတ် relax ဖြစ်အောင်လို့အဲကျွန်တော်ချက်တဲ့အမျိုးသမီးကိုကျွန်တော်တချင်းလုပ်ပေးတာဟုတ်ပြောတာပေါ့နော်စုစွာဒါတမုတ်ရှိရလေဒါပညာရေးချင်းနဲ့တော်လို့ပြိတ္တကလည်းချက်လို့လက်ခံလို့အားပေးလို့ဆိုတော့ကိုယောက်ကြရရဆိုတော့ဝမ်းသာဆုံးပေါ့မရလည်းဘာမှဖြစ်ပါဘူးပြိတ္တကသူ့ကိုချက်နေရဆိုပြီးရပါလေ Facebook မှာရိုးတာမဟုတ်ကိုရီးယားအိမ်မှာလည်းရိုးတယ်ကျွန်တော်ကနေရာလေးရိုးတယ်ကျွန်တော်ကအဓိက2ယောက်တည်းအိမ်မှာရိုးကြတယ်အိမ်မှာနှစ်ယောက်တည်းရူတဲ့အချိန်မှာရှန်ကြတာရှန်ကြလာတဲ့အချိန်မှာကျွန်တော် Facebook ပေါ်ရောက်လာကျွန်တော်သူနဲ့အမြဲပြောနေကြစကားရှိတယ်။ဘာလဲဆိုတော့ကျွန်တော်တခါလေရန်ဖြစ်တယ်ဗျစကားများကြ။အာငါမမင်းနဲ့ပါလဲဘာလို့စကားများလဲဆိုတော့ तू ကလည်းကိုယ့်ကိုချစ်တဲ့အချစ်တွေကများတယ်။ကိုယ်လည်းသူ့ကိုချစ်တဲ့အချစ်တွေကများတယ်ကျွန်မ။အချစ်ကြီးတွေကရှန်ကြတာ။အဲ့မှာကျွန်တော်ကချော်လဲကြ။အဲ့ဒါရန်ဖြစ်တာ။ဟာဒါပဲ။ဒီကညာသိမေးထားတာလေအိမ်မှာ။ခိုင်းအင်တာဗျူးဖြစ်ဖို့တော့လိမ့်မလာတယ်သူကြောင့်ပြောင်းလဲပါအာဒီကလူကြီးဆန်လာတယ်လက်ရကျွန်တော်ကတော့အထူးသဖြင့်ပေါ့နော်ဟိုကိုယ့်ကကိုရဇိုတို့ရေတော့တိတ်မလို့ဖြစ်တော့ကိုယ့်ကတခုဆိုရင်ဟိုကိုလည်းကိုဘွားလေးနဲ့ကိုယ့်အိမ်တော်လေးနဲ့ကိုဖြစ်သွားပြီဆိုတော့တခုဆိုလည်းကိုအမျိုးသမီးမျက်နှာလေးကြည့်ရတော့ဒါပါပဲဟုတ်ကိုယောက်ျားရသွားတော့ပို့ပြီးတော့တတိထားရတော့ပေါ့ဝက်စားတော့ဒါတက်လုံးတော့ဖော်လို့ပြီးတော့မွက်ခဲ့ဘူးအဲ့တော့ကြာသွားတော့ပုံတော့များဖက်ရှင်ပါဆက်ရအောင်ယူဆရတာပေါ့ကိုကအင်တာနက်တရားပြသွားလို့လက်လွတ်စွဲနေလို့မရကိုယောက်ျားမကြိုက်တာလည်းကိုရှောင်းရမယ်ဒါပါပဲကျွေးနေဒီနားမှာလေကျွန်တော်ကဒီလိုဗျာအခုကလောဆယ်တော့ကျွန်တော်ဒီကလေးကိုပဲထိန်းအောင်မယ်ဆိုတော့ကလေးမွေးလာလို့ရှင်အဲ့တည့်ရမလားဟိုကျွန်တော်ဘယ်ကလေးထိန်းရမှန်းမသိဘူးဒါပေမဲ့အဲ့လိုကလေးမွေးလာလို့ရှင်လည်းကျွန်တော်ကလေးအကြီးကိုပဲဦးစားပေးရမှာဆိုတော့ဒီကလေးကိုပဲရှင်ချက်လိုက်အောင်မယ်အရှင်တို့ကလည်းတော့အလုံးမြောက်လို့ရှောင်းအနုပညာလှူရှားမှုကကျွန်တော်ပွဲတွေဆိုဖြစ်တယ်အဲပြီးတော့ကျွန်တော်ဒီပွဲတက်လေးရှိကြောင်ညာရိုက်ဖြစ်တယ်ဟုတ်အလက်ရှိတဲကကြောင်ညာရိုက်အဓိကထားပြီးတော့ရိုက်နေတယ်ပြီးတော့အကရိုက်တွေလည်းဒါပြီးရင်တော့ကိုရှိတယ်ကျွန်တော်တို့ကိုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျဟုတ်